ပြောင်းလာနေမှာလားအသိခန္ဓာတော့ဆိုဘေးဟောခန္ဓာမှာမလိုက်ပါနဲ့တဲ့သဘောကြရင်ခန္ဓာလိုက်နာပါပဲလို့ယူမတပါးလေးတွေပါးလေးတွေပြောမလဲလိုက်နေဆိုမြဲနေတာမှာမြဲနေမှာကိုခုမလိုက်နေတဲ့သဘောကြရင်မြဲတယ်လို့ယူမတဲ့သာသနာတွေပြုတ်သည်အဲ့ဒါလောကသုံးတော့သုံးကြတာဟုတ်ပေပြီးတော့သွားသည်ဟုတ်ကဲ့ဘဒူဖြစ်ဘဒူဖြစ်သေသွားပြီသေပြီးတော့မှသွားသည်တဲ့ဆိုတော့ပြတ်တဲ့သဘောပါသေးလားနောက်ကဘောဟာလေးကူးသွားပြီဘောဟာမှုကောင်းပါစေနောက်ဆူတောင်းနေကြတာလေအဲတို့မျိုးတွေကဘယ်လိုဆုံးသွားပြီဘောဟာမှုကောင်းပါစေဘောဟာလေးကူးသွားတယ်ဆိုတော့ဟုတ်လားခွေးလေးကြောင့်လေးရေနဲ့ကူးသွားလို့ကူးသွားလို့ဖြစ်နေမှာမလားဖြစ်နေပါဘူးအဲတကယ်လည်းမကူးနိုင်ပါဘူးဟုတ်လားခန္ဓာဖြစ်စဉ်ကဒီမှာလူခန္ဓာသုတိဟောဒီမှာကုသိုလ်အကြောင်းကောင်းရင်ဒီမှာလက်ခန္ဓာဓာတိတပတ်လုံးဝဒီအချက်မရှိဘယ်လိုအောင်မိထားပါနီးတာဝေးတယ်နဲ့မဆိုင်ဘူးเนาะတသိသပိတ်တာဖြစ်မဲ့ပုံကိုယ်ဆိုလဲလူခန္ဓာကဒီအိမ်မှာသူတည်ဟုတ်ဟိုအိမ်မှာဇာတိဟုတ်လားဒါမှမဟုတ်ဒီအိမ်သားတွေပဲဇာတိတသိပိတ်တာဟောဒါလိုလည်းဖြစ်မှာပေါ့အာဟုသူကြီးသမားဆိုလဲလူခန္ဓာကသူတည်အဝိရိခန္ဓာမှာဇာတိဟုတ်လားယူနာပေါင်းသိမ့်နေတော့ညီကြီးခင်ဗျားတို့တို့သွားရတော့အကြိုင်းမအောင်မိနဲ့အတူတူပဲဟိုအိမ်ဒီဖြစ်တယ်တော့မဲ့ဟုတ်လားဒီအချိန်ပြမဟိုမှာဝီသိဖြစ်တဲ့အတူတူပဲဟာအဲအာနိသဝိသင်္ခါရတွေကျူးသားပုံကမြကြပြတော့လဲသဗ္ဗဘာဝနာကုသိုလ်ကြီးပေါ့လေအဲ့ဒါကြပါလေဒုက္ခနာကသူတီဟောဗြဟ္မခန္ဓာကဇာတိအတူတူပဲရောက်ချိန်အတူတူပဲဟုတ်လားအဲ့ဒါကိုပဋ္ဌာန်းကဘယ်လိုဆိုအနန္တရအနိရုဒ္ဓအခြားမဲ့တဲ့ဖြစ်ချုပ်ကုန်ပြီးတော့မကံမြင်တဲ့လူချုပ်ရတာပေါ့ကြောက်ကြမိမှငါသူတော်ကပုဂ္ဂိုလ်တ attva တွေချုပ်ပါပါသေးပါလားတော့စိတ်သာသတိကဓမ္မစိတ်သိသိယုံအောက်ခန္ဓာကပါချုပ်သည်မြဲလို့လားမမြဲလို့လားမမြဲလို့ပါဗျာမမြဲလို့ချုပ်ပြီးချုပ်နေတာပတုပ္ပန္နအလားတူပေါ်ပြန်သည်အကြောင်းကရှိထားတာကိုအကြောင်းရှိတာတော့ပတုပ္ပန္နအလားတူပေါ်ပြန်သည်အလားတူမတူမတူဟုတ်လားဒီမျိုးတွေကခန္ဓာကကြားတဲ့မျိုးတွေခန္ဓာမျိုးတွေခန္ဓာဘန္တဘကကြားတဲ့မျိုးတွေခန္ဓာဘကကြားတဲ့မျိုးတွေ၅ပါးမျိုးတွေငါးပါးမျိုးသေးကဖြစ်သေးတဲ့ခန္ဓာငါးပါးသောခန္ဓာဒီလိုအောင်မိထားပါပတုပ္ပန္နအလားတူပါသည်ဘုသူနဲ့လားတူချုပ်ပြခဲ့တဲ့ဟောင်းခန္ဓာငါးပါးနဲ့အလားတူဟုတ်ပလားကြောက်ကြမိမပုဂ္ဂိုလ်တော်ပေါ်လာတော့စိတ်ဓာတ်သတိကဓမ္မာစိတ်ဓာတ်သတိကဓမ္မာနံအနန္တရာပိတိနာပိတိယောဟောင်းခန္ဓာကသူတိအသိခန္ဓာကဓာတိဟောင်းကနသုနဲ့အတိကနဇာတိကြာမှာတပါးသောဝိတိချမရှိတာကိုအနန္တရာပိသေနာပိသေယောကောင်းစွာချမရှိွေကြီးသီးပြည့်နေတဲ့ဘောတမန္တရာပိသေနာပိသေယောဘယ်လိုအောင်မိဒါပါဟုတ်လားတော့သံသရာလေးတွေသံသရာတော့ခန္ဓာတွေဆက်မြပြတော့သံသရာလို့ခေါ်သည်ဟောင်းခန္ဓာကသုတိတိခန္ဓာဇာတိဟုတ်လားသုတိနဲ့ဇာတိအခုပြောမှာဘလောက်ကျော်ဉာဏ်နဲ့ဇိုးရင်းနဲ့ဟုတ်လားဘုရားတော်ဟိုဟင်းသာမင်းနဲ့နည်းနည်းဥပမာပြနော်ဟင်းသာမင်းကဘုရားတော်ကဟင်းသာမင်းဖြစ်တဲ့အခါညီတော်အနန္ဒဗာရာဏသီမင်းဖြစ်နေတဲ့အခါဒါမဲ့လူမင်းနဲ့ဟင်းသာမင်းနဲ့မိတ်ဆွေဖြစ်ကြတာကိုအဲတော့တည့်ရတော့ဟိုဟင်းသာမင်းရဲ့ညီတော်နှစ်ယောက်ကရှင်သာရိပုတ္တရာလောင်းနဲ့ရှင်မောက္ကလန်လောင်းတော့သူတို့နေနဲ့အပြည့်ပြိုင်မဲ့တော့နေနဲ့အပြည့်ပြိုင်မဲ့လို့လိုက်ယူကန်တို့တောင်တို့ကနေထွက်ရယူကန်တို့တောင်တွေကတော့ဆောက်နေတာကိုနေလဲထွက်လာရောတခါလဲပြန်လိုက်ကြတာအဲတော့နေရရှိရောက်လဲသူတို့ရှိရောက်လဲနေရရှိရောက်လဲသူတို့ရှိရောက်လဲသူဘာသူမနိုင်ဘူးတဲ့အဲကိုနိုင်တော့ဘာလို့ရှိတာလဲခါကြောဟိုညီအင်ငယ်ပြစ်တဲ့ဟိုချင်မကလာလောက်ဟင်းသာငယ်အတောင်ညောင်းပြီပေါ့ဖျားလုံးဟင်းသာမင်းကညီလူသိမ့်ပြတော့ကျိုးရတို့တောင်ထဲကတောင်းကြည့်နေတယ်အဲညီငယ်လည်းဟင်းသာငယ်လည်းအတောင်ညောင်းရောဖျားလုံးကတဟုံးလို့ပြန်တော့ညီအတောင်မနဲ့ပွေယူကန်တို့တောင်ထဲပြန်ထားဟိုညီတော်အကြီးကဆက်တော့ပြိုင်နေတော့ရှင်သာရိပုတ္တရာအလောင်းကသူလည်းမွန်းတဲ့တော့ကျတော့အတောင်ညောင်းပြီပေါ့အတောင်ညောင်းလို့ပြန်အားလည်းမရှိတော့ဘူးဆိုတော့ဖျားလုံးကတခါလဲတခါတဟုံးတို့ပြန်တော့ကြီးကိုလည်းအဲတောင်မနေဖို့ယူကနေတောင်နေပြန်ထားပြီးတော့မှမှသွမ်းလဲစန့်ကြည့်ပေါ့မလို့ဆိုတော့သူလည်းတဟုံးတို့ပြန်လဲနေနေပြန်အဲသူကရှေးရောက်လာနေရရှေးရောက်လာသူကရှေးရောက်လာနေရရှေးရောက်လာကလေးသူရှိကုသူနိုင်ကုန်နေအဲ့တော့အနိုင်ခွဲပြောက်လာဒါဒီလိုရကျေးဇူးမရှိပါဘူးဆိုတော့မှနန်းတော်အဲ့တော့မှသွားတာကိုအဲ့တော့ကြီးတော်အနန္တအလောက်ဘယင်ကအဲ့တော့အသိဟင်းသာမယ်ဒီနေ့နှောက်ကြပါလားအဲ့တော့ဘယ်လိုကြောင့်မလဲဟာနေနေပြီးပြိုင်နေလို့အဲ့ဒါပြန်ပြောတာဟုတ်ဒီပြင်ဘလောက်တရားဟုံနဲ့တခါတည်းနေရအပြိပိမရပါလေဆိုတော့အသိမင်းသိကျင်လားတဲ့သိကျင်နေဆိုတော့တခါတည်းသူ့လည်းပင်လေးဟိုဆွဲလေလေးဆွဲကချူလေးပေါ့လေချူလေးဆွဲကပြီးတော့ဗာရာတိမျိုးညို့တာရဲ့
ကဟင်းသာမဲတကောင်းနဲ့ဝဲလိုက်တာတက်ပြူလို့ဟင်းသာအုပ်ကြီးအဲအုပ်ဘွားအုပ်ကျွမ်းချုံသာပြီးတကယ်တို့လေတခါတည်းဆွဲလဲတာနဲ့ချူတာနာကြတယ်အကောင်မမြားဘူးဆိုဝဲအဲပြီးတော့မှပြန်နာတယ်ဟိုးအဲ့တော့ရင်သားချူမဟုတ်ဘောအော်မြားလိုက်တာဒီတယ်မြန်တဲ့အဟုတ်တော်ရှိမသိမဟုတ်တော့ဒီမင်းကြီးရှိသေးတယ်တူတင်းနဲ့ပဋိဒဏ်ကြီးဒီတယ်ဘောမြန်နေတယ်ကြည်သာဒါမှမဟုတ်တူတင်းနဲ့ပဋ
တဘာသောကြည့်ချမရှိအဲ့ဒါအနန္တရာပိသေနာပင်ပြောဟုတ်လားကောင်းကအချမရှိကိုကြည့်သူပြင်တဲ့တော့တမန္နရာပိသေနာပင်ပြောတလူလေးပထမကထောက်ခံကျေသူပြုထားတယ်သူတော်မိထားပါဒါဖြင့်ခေါင်းခန္ဓာလည်းမမြဲလို့ပြတ်တာလည်းတေးကြသည်သူတို့မပြတ်ကြတယ်မပြတ်လို့လည်းအသိခံရတဲ့ဖြစ်ရတာပဲဒါပြအောင်ကျိုးလိုက်အသိပေါ်လိုက်အောင်ကျိုးလိုက်အသိပေါ်လိုက်အောင်ကျိုးလိုက်အသိပေါ်လိုက်ခန္ဓာအစဉ်တန်နေသည်တို့ခမဲကျတို့ဟာတဘဝတခန္ဓာအပေမအပေမအောင်မင်းနေတခဏအသေးသေးတွေကနာခန္ဓာဘက်ကစိတ်သေးသေးဆိုတော့နာခန္ဓာတွေကမျက်တိမိတ်တရားတွေမှာဂရိတသိမ်းလောက်ဖြစ်လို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 က်ရုပ်ခန္ဓာပေါ့ဂရိပေါ့မားလုံးကျော်လောက်ဖြစ်လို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 က်အဲ့တော့တခဏအသေးလို့ခေါ်သည်ဒါကဝိပဿနာရှိရဝိပဿနာရှိရကိုယ်ခန္ဓာကအဆက်မပြတ်ဒရဇာပြတ်နဲ့တခဏအသေးလေးတွေကိုမြင်သာကြာတော့မြင်ပါွားတော့ရှုပွားတဲ့ဝိပဿနာဒီကိုယ်ခန္ဓာကအဆက်မပြတ်ဒရဇာပြတ်နဲ့တခဏအသေးလေးကိုမြင်သာကြောင်မြင်ပါွားရှုပွားထားမယ်ဆိုရင်ဒီဘဝအသေးပြီးနဲ့ရင်ဆိုင်တွေ့ရတဲ့အခါကျတော့ဒီအမှန်မြင်ပြီးသားဉာဏ်သမားကတုံ့လို့ရရှိပါမယ်လားရှိပါဘူးဗျာအဲမင်းသားကဒီဘဝအသေးပြီးနဲ့လားချင်းချောက်မနေနဲ့6လမနေနဲ့ငါမင်းကိုမြင်ဘူးလားဘီဟုတ်လားရိုးနေပြီညာသမားကညာသမားကဒီဘဝိပဿနာတာကျင့်တော်အထုတ်တာသိတာကိုထက်မှုရမလိုဘူးထက်ပြက်စရာလည်းမလိုဘူးဒီလိုအောင်မိတာပါဘုသေမင်းနဲ့သိခင်ရတာကပါတိဘောက်တိဘောက်ရောက်လို့သေမင်းနဲ့သိခင်ရတာကမှညာနဲ့တောင်းနေတော်အထုတ်တာပါမှာဟုတ်ပလားသေမင်းကတော့အာကောင်းပြီးသားနော်အဲ့တော့သူတော်ကောင်းညာကချူနှိုက်ဆိုင်ကုန်းလေးဘိန်းသားလေးလို့ဖြစ်နေမယ်ဆိုရင်ကဲညံသမားကအနိုင်ယူသွားမှာလားသင်မင်းကပဲအောင်ပွဲခံသွားမှာလားသင်မင်းပါပဲအဲ့ဒီကြတော့ဘလို့လို့ကောင်းကောင်းနိုင်တော့မယ်လေသူလူလည်းခဲ့ညာဘာဝကြပါဦးရှင်းမရှင်းကြလားရှင်းပါပြီဗျာဒါဖြင့်အချင်းကသိနေပြီနော်ပြောကြအောင်ဆိုဒါဖြင့်လူနေပြီးတော့ဒီကာလဝိသသင်္ခါရဆိုအတိတ်ကြောင့်တရားနှစ်ပါးအာတေဝဲတဲ့ဟောင်းခန္ဓာ၅ပါးအခုရှိသေးလားရှင်းပါပြီဗျာပြောသွားပြီလုံးမပြီးသေးကြီးကြီးခံမြေလို့လားမခံမြေလို့လားမခံမြေတဲ့သဘောကျတော့အတိတ်ကြောင့်ဉာဏ်နာပါအထွေကအဟောင်းခန္ဓာ၅ပါးချုပ်ပြဲွယ်လုံးသေးကြီးကြတာသဘောကျရင်ခိုင်နေမြေတဲ့လို့ယူမတဲ့ဗာဒီတွေပြောမလဲသို့သောအဟောင်းခန္ဓာ၅ပါးဒီမခံမြေမြဲတဲ့သဘောကျတော့ချုပ်ပြဲွယ်လုံးသေးကြီးကညာပါလဲသိပြီးတော့ပြတ်သွားပါလားသူချုပ်ပြဲသေးဘောဝင်သွားတယ်ညာမှာသူနဲ့အလားတူနောက်တဲ့အသိခန္ဓာတွေရဖို့သေးဖို့ရအဝိဇ္ဇာသင်္ခါရတွေကအကြောင်းမျိုးစရာဖြင့်ကျေတူထားခဲ့သေးသလားဒီသေးပြီးတော့ပြတ်သွားတာမဟုတ်လားသဘောကျရင်သေပြတ်တာပါပဲလို့ယူမှတာဘာတွေပြောမလဲဒါအကြောင်းခန္ဓာအဟောင်းခန္ဓာအတိတ်ခန္ဓာအပြည့်ခန္ဓာပဲကနေဒီဒီကျုပ်ပြတဲ့ဒီယခုဘယ်ကာလမှာအဲဘယ်ခန္ဓာနဲ့များတွေ့နေကြပါလိမ့်ဗျာကျေဒီကုပိစေပိသုဘာကလာမပိသုဘာအကျိုးတော်လာဖြစ်တဲ့အတူနေကြတဲ့အသိခန္ဓာ၅ပါးကလည်းအလိုလိုပေါ်လာလားချုပ်ပြဲကွယ်လွန်ပဲဖြစ်ပြတဲ့အောင်ခန္ဓာ၅ပါးရဲ့အကြောင်းမကင်သွားပြန်ပေါ်ရတဲ့အကျိုးတရားတွေလားကျေကွယ်လွန်ပဲဖြစ်ပြတဲ့အောင်ခန္ဓာ၅ပါးနဲ့ပိသုဘာကလာမှာနေကြတဲ့အတူနေအသိခန္ဓာ၅ပါးတို့သည်ကြောင်းကျိုးဖြစ်ပြတယ်လားကြောင်းကျိုးဖြစ်ဆက်နေသလားကြောင်းကျိုးဆက်တာကိုသဘောကျရင်ကြောင်းကျိုးပြတ်တယ်လို့ယူမှတဲ့ဗာဒီတွေပြောမလဲဒီပြုတ်နေသို့သောပိဿုဗံကာလမှာအတူနေတဲ့အသိခန္ဓာနောက်ကတော့ချုပ်ပြဲကွယ်လွန်ပဲဖြစ်တဲ့အဟောင်းခန္ဓာ၅ပါးသည်တသောတည်းတတို့တည်းတပိုင်းတစားတမုံတပွားလိုက်လာနိုင်ပါသလားမနိုင်ပါဘူးလားနိုင်ပါသလားမနိုင်ပါဘူးလားရှင်းနိုင်ပါသလားမနိုင်ပါဘူးလားပြောင်းနိုင်ပါသလားမနိုင်ပါဘူးလားဒီအသိခန္ဓာတော့ဘယ်အဟောင်းခန္ဓာမှာမလိုက်ပါနိုင်တဲ့သဘောကြရင်ခန္ဓာလိုက်တာပါပဲလို့ယူမတဲ့ဗာဒီတွေပြောမလဲဒီမမြဲလို့လည်းပြက်တယ်မပြက်လို့လည်းဖြစ်တယ်အဖြစ်ကိုသဘောကျတော့ဘာဒီဒီပြုံးအဲအပြက်ကိုသဘောကျတော့ဘာဒီဒီပြုံးဘယ်အဖြစ်ဖြစ်တယ်မှမပုဂ္ဂိုလ်တ attva မှာပါတာဘောကျတော့ဘာဒီဒီပြုံးဒါပေမဲ့မမြဲတဲ့ဖြစ်ပြတဲ့ခန္ဓာရောဝိပါဒဉာဏ်နဲ့ထိုးရွှေပွေပါဖြူရမှာတော့ခန္ဓာတွေ့ရမှာကတော့ဖြစ်ပြဲဒါပေမဲ့ခန္ဓာသဘောခန္ဓာပြုံးနဲ့ဖြစ်ပြဲဖြူတဲ့ဉာဏ်ကမဲ့ဖြစ်ပြဲကဘာသိသာ
ပါသေးလားမြဲပါသေးပါဘုရားအဲမြဲလို့ပြန်လားမမြဲလို့ပြန်လားမြဲလို့ပြန်ပါမြဲလို့ပြန်တယ်မြင်တော့မြဲတယ်လို့ယူမရပါသေးဘူးဟုတ်တယ်အဲတတရလေးဒီပြောမမြဲလို့ပြန်နေတာဟုတ်ဘုရုဇာတို့နဲ့အသက်ရှင်နေအစားလို့ပဲကင်အသက်ရှင်တဲ့ဘောကြီးလားပြတ်တော်သွားတာဟုတ်ပါပါဟုတ်ပါဘူးပြတ်တော်သွားတာမဟုတ်တာသူတေချာတော့ပြတ်တယ်လို့ယူမရပါသေးဘူးငါဟုတ်လို့ပြတ်လားငါမဟုတ်လို့ပြတ်နေလားအာမောလို့သိသေးကြရင်ဗာဒီတိပြောအဲဒါပြန်တက္ကာဒီသတ္တရာဒီဥစ္စရာဒီဘွားမွနဲ့ဒီတိပြောနေတယ်တုတ်ပြုတ်နေပဲသိနေတာကဗာတိစာဘုရားအဲ့ဒါအပေလေးကဟိုနာဒီခန္ဓာဒီရတတ်ရှိပါမလားရှိပါဘူးဗျာနောက်ခန္ဓာမလားမှာကဗာတိစာဘုရားကျက်ချင်းနဲ့ဒီညာပိုင်းတည်းတော်ကြပါဦးသူလုံမနဲ့ဟာတို့လည်းကြောင်းလို့အာလုံးတရားတို့ကိုမြားပညာပါဒီမျိုးအရှင်မပြောက်မလုံမကြမပြင်းမစင်ပဲနဲ့အကြောင်းတန်ကြမ်းဣရိယာပုဂ္ဂိုလ်တခါလဲယူတာပါအတ္တသာကမနေထားမျိုးလည်းဖြစ်ပါသေးခါကိုကြောင်းမောင်လေးထားခါကုန်မနေနဲ့ခါညို့ကြမနေနဲ့ခါအယုစိတ်တွေတက်မလို့နေပါသေးလည်းလည်းမလည်းမမကလေးထားကောင်းမှုတွေနဲ့မိုက်တွေတွေနဲ့ရှူလန်းချောင်းဆိုင်လန်းချောင်းပြောင်းတန်းလို့နေပါသေးတယ်လက်နေတာလည်းဘီယူဆိုင်ပြေးလည်းလည်းဝါပြညာပဲလောဘဝထလက်မအပြာခြင်းတွေကြည့်တဲ့သူနဲ့လေးကြည့်ပေးထားတတိဝိရိယကိုတိကျထောက်ဖို့ပြီးတော့လက်နေတာကလေးတော့အောင်မိတ်ပါဒုက္ခလွာမှုလည်းစိတ်တဲ့သူများလည်းပိတ်ထားတရားအားထုတ်တဲ့ကံမှာပဇာဟာမရပါဘူးမျက်လွာတစ်ခုကိုလည်းအာယုန်မိမ့်မှာကျင်သိတယ်ဆိုရုံမိတယ်ဆိုများလေးမိတ်ထားပုံစံကြပါပဲလေးလေးကိုမမရှူမမရှာပြင်းပြင်းထန်ထန်လည်းမရှူမရှာရဘူးအလုံးလည်းမသိမ့်ွေတရားဘူးပြင်းပြင်းထန်ထန်ရှူပြန်ရှာတော့လည်းအမောပေါက်လာတဲ့နီးမှသွားမယ်သိမ့်ွေလုံးအားကြီးလည်းတော့လည်းမသိတာပဲအဲ့ရောက်ပြီးပြီတူဒီတည်တာလည်းဆိုရုံမမန်ကလေးရှူဆိုင်ပြေးပါနာသီးပြဒုက္ခပြမိမိတို့ကြရတတိလေးကထလေးလေးရေကနေထီဝင်းသိပြတာဟောဝမ်းများမည်လေးလေးရေကနေထီထွက်ရင်သိပြတာဟောထွက်ပြန်မည်ဟောဝမ်းများမည်ဟောထွက်ပြန်မည်ဝမ်းများမည်ထွက်ပြန်မည်ဝမ်းများမည်ထွက်ပြန်မည်မမန်လေးသိပြီဒီပါမလွတ်ပါသေးနဲ့မလွတ်ပါသေးနဲ့ကြည့်ဝင်တာနဲ့သိတာနဲ့ထိပြတာနဲ့သိတာနဲ့အာညာအာညာဖြစ်နေပါသေမီးတို့တရားအထုတ်တဲ့ဖြစ်သောခန္ဓာဘာဝယုံနာတရားကြီးကိုရှင်းတော်မြတ်ဘုရားနဲ့ကျေးဇူးတော်ရှင်မောကုတ်ဆရာတော်ဘုရားကြီးတို့ကိုစိတ်ထဲကနေပြီးတော့ပြန်လာလိုက်ပါကိုယ်ဟိကိုရာရောင်းသမားထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးတဲ့ကလာပြန်လာရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပြန်လာထားလိုက်ပါတပည့်တော်ဤတပည့်တော်မှာဤတရားအထုတ်တဲ့ဖြစ်သောအနာမဘယုတ်တရားကြီးကိုရှင်းတော်မြတ်ဘုရားအားယူတာပါ၏ကျေးဇူးတော်ရှင်ဘုဟုဘုရားတော်ဘုရားကြီးကယူတာပါ၏ဒီတော့မှစေတဲ့ကနေပြီးတော့ပဲကမ္မဋ္ဌာန်းတောင်းလာလိုက်ပါကိုယ်ဟင်းကိုရရောက်လို့အားထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးတကလားတောင်းရပါလိမ့်မယ်ဒီနေရာမှာတော့စေတဲ့ကနေပြီးတော့ကမ္မဋ္ဌာန်းတောင်းလာလိုက်ပါဘုနာတိရဒုက္ခပေကြီးလို့မှာငြိယာငြိကြောင်းသိညာသိကြောင်းအကောင်းဆုံးဖြစ်သောဝိပဿနာကမ္မထာတရားတော်ကြီးကိုအယူနာရှိရှိသနာသမှုဖြင့်
ဝေဒနာတော့ဘုရားအရှင်မရပြီးတော့မှအရိယဘဝရကမ္မထိုက်ပါသေးခြင်းမှာစိတ်ထဲကနေပြီးတော့ပဲတမန်တော်လေးပြောထားလိုက်ပါတံဃာမစာယယခုနေ့တိုင်းအောင်အရိယဘုရောဘောင်းကြီးလိုပေါ်၌ကာယကံဝတိကံမနောကံအဖြစ်တိလျက်ဖြစ်စေမတိရဖြစ်စေအမှတ်တမဲ့ဖြစ်စေတမင်တကာဖြစ်စေပြမကျူးလွန်ပြီးတော့အပြည့်ကြီးနဲ့တုံတရားရှိခဲ့ပါလေဒီခန္ဓာမူကြပါခွင့်တော်တော်မူကြပါခြေရေးတော်မူကြပါအကျွန်ုပ်ဘောနဲ့ပြမသာသောပုဂ္ဂိုလ်များရှိခဲ့ပါလေနဲ့ဒီခါမှာအေးခွင့်တော်ပါအေးခြေရေးပါအေးဒီလိုမှတရားအားထုတ်တယ်အားထုတ်တယ်အဓိပတိတရားသုံးပါတဘာဝလက်ထဲထားယူအားထုတ်ရပါတယ်မိမိကိုယ်ဝတ်ကြည့်ကဲ့မြောက်ရင်းပြီးတကားအာထုတ်တယ်အာဒာအဓိပတိပောင်းကျင်လောကကြီးကိုမဲ့ခွဲရှက်ချောက်ပြီးတကားအာထုတ်တယ်လောကအဓိပတိတရားဓမ္မခန္ဓာတော်တွေကိုအဓိပတိသာရအာထုတ်တယ်ဓမ္မအဓိပတိအဲ့ဒီအဓိပတိတရားသုံးပါရှိရမှာမိမိကိုယ်ဝတ်ကြည့်ကဲ့မြောက်ရင်းပြီးတကားအာထုတ်တယ်ဆိုတဲ့အတ္တအဓိပတိကိုနှလုံးသွင်းပြီးကြိုးစားကြပါအာဒီသာရတော့ဆရာမကြီးတို့တရားထုတ်တာမဟုတ်ဘူးဝတ်စရာချုံစရာဝတ်တယ်မကြီးတို့တရားထုတ်တာလည်းမဟုတ်ဘူးအနေစရာခံစရာဟိုးအိမ်မကြီးတို့တရားထုတ်တာလည်းမဟုတ်ဘူးဒီခန္ဓာကိုယ်ဟာတဘောကြီးကျမ်းပါသေးဘူးချမ်းသာသေးဘူးအန္တရာယ်ကင်းဘေးချစ်သေးဘူးသေဝလို့ဟာတရားထုတ်တာလည်းမဟုတ်ဘူးလူချမ်းသာတချမ်းသာဆိုတဲ့ဘဝကောင်းစားရေးတောင်းတပြီးကြတာတရားထုတ်တာလည်းမဟုတ်ဘူး။ဟာဒီဓာတိသရာဓာတိမရဏလို့ဆိုတဲ့ဒီဓာတိနေခြင်းသို့ပေ။ဟိုခြင်းသို့ပေ။နာခြင်းသို့ပေ။သိခြင်းသို့ပေလို့ရုပ်တွေ့နေတဲ့ခန္ဓာသံဃာဝဒုက္ခကြီးကိုဖြစ်ကြောက်လုံလုံးလို့ညောင်းလုံးလို့မုံလုံးလို့၎င်းဒုက္ခဝပေါင်းမှချွတ်ချင်းလို့ခြင်းများအလင်းမောရှိ၏ကံအာထုတ်ခြင်းမှာဖြစ်ပါလေအတ္တအဓိပတိလို့ခေါ်ပါလေအဲဒီသေတာနှလုံးသွင်းတဲ့ကြိုးစားကြပါမိမိတို့အာထုတ်ခဲ့တဲ့အလုပ်တို့အလုံးများအကျဉ်းတို့အကျဉ်းများကြီးပေါ်တယ်လေယုံကြည်ချက်ကလေးပြင်းပြင်းပြပြထားပေးကြပါတန်တရာနဲ့ညာတခါဟူမဟာမထုတ်ခဲ့ရဘူးသေးတဲ့လေးအင်းချင်းနဲ့ကဘာတစ်သိမ့်ထိုက်တာနဲ့တရားတရားနဲ့အာထုတ်လို့လို့ကြီးအစချောက်အတင်းချေနဲ့ကဘာတသိမ့်ထိုက်တာနဲ့တရားလူတရားများအားထုတ်လို့လူကြီးအစချောက်အတင်းချေနဲ့ကဘာတသိမ့်ထိုက်တာနဲ့တရားလူတရားများအားထုတ်လို့လူကြီးဘုရားအသရောအရိယဘုံတော်ကောင်းကြီးတို့နှစ်ထောင်အားရခြေနဝါညောက်တော်မူကြတဲ့တရားလူတရားများအားထုတ်လို့လူကြီးကျေးဇူးတော်ရှင်မောဟုတ်ဆရာတော်ဘုရားကြီးများအလိုလားသို့နှိမ့်ချတော့ဘဝအမြောက်ဆုံးဖြစ်တော်မူတဲ့တရားလူတရားများအားလုံးကိုလို့ကြည်ကိုဘုနာသည်ဒုက္ခပေးကြီးတို့မှလုံးဝငြိမ်းအေးအောင်အမှန်တို့ပေးမှဖြစ်တဲ့တရားလူတရားများအားလုံးကိုလို့ကြည်တရောထူးခြားမြင့်မြတ်တဲ့တရားလူတရားများအားလုံးကိုလို့ကြည်ကိုဖြင့်တိုင်တိုင်ဆိုင်ဆိုင်ကြုံကြုံကြိုက်ကြိုက်ဆုံဆုံစည်းစည်းထိုက်ဆိုင်မြဲမြဲအာထုတ်ခွင့်ရတော်မာဒီအပေလေးပါဘေးမှာဧကံမောချခင်ဝေးရတော်မှာပါကလားအဲ့ဒီယုံကြည်ရဲ့အပြည့်နဲ့ကြိုးစားကြပါ
nyan le bi ba khan na le ko nyan sai bi ba nyan me ko le de me chi bi ba nyan dwe lo ne de dwe chi bi ba khan na le ga be ro de jo ni ba le be pa ta ni ya ni ba le be lu ni so ni ba le ba ri phit ni ba le dwe chi ni da me chi ni da khan na ya phi phi le ma bo nyan na de khan na ya nyan na le pyo yin pyo me khan me lo le so yin so me ya le lo le ya ya ma be နာရယ်လို့ပြောရင်ပြောမယ်ဒီပြောရင်တော့ပြောပြချင်တာဗျာဟောသူ့အရှိတွေသူပြတယ်ဗောသူ့တဘောသူပြောတော့မှာဗောကိုလိုမလိုက်ကိုကြိုက်မှာပါကိုစရိုက်နဲ့တခုမှမကန့်ညီတဲ့ခန္ဓာရရတာမှာဗောပဲမကောင်းသဖြင့်ရတဲ့ခန္ဓာရမကောင်းတဲ့သဘောတွေပြောနေမှာဗောမကန့်သာသဖြင့်ရတဲ့ခန္ဓာရမကန့်တဲ့သဘောတွေပြောနေမှာဗောမတက်သာသဖြင့်ရတဲ့ခန္ဓာရမတက်တာတဲ့သဘောတွေပြောနေမှာဗောကိုနေရာကတမျိုးပေါ်နာပဲ ညာညာများများပြလိုပါဘူးခုညာနမသင်္ချာဆုံးတစ်ခုရွေးချယ်ပြီးတော့မှစူးစူးဆက်ချက်ညာမိကုန်းလေးတွေလေးလိုက်ပြီးမှာပဲညာတွေးလုံးလေးတွေတွေးလိုက်ပြီးမှာပဲညောင်းတာတင်ညာညောင်းတဲ့ဘုံမညာတဲ့ညာလိုက်ပြီးခြေညောင်းတဲ့မူရနဲ့နှောင်းညောင်းတဲ့မူရတွေ့မတွေ့ကြောင်းမကြောင်းပြတ်ပြည့်ညာတာတင်ညာညာတဲ့ဘုံမညာတဲ့ညာလိုက်ပြီးခြေညောင်းတဲ့မူရနဲ့နှောင်းညောင်းတဲ့မူရတွေ့မတွေ့ကြောင်းမကြောင်းပြတ
ရှင်းနာတဲ့အမှုရနဲ့နောက်နာတဲ့အမှုရတူမတူကြောင်းမကြောင်းပြတ်ပြဲအဲ့ဒီခုမှသင်နေချာချာရှင်ဘောသမဘောဘောဆိုရင်တော့မှမိမိတို့တတိလေးဆက်ကြရဝင်နေသီးထွက်နေသည့်နေရာလေးမှာပဲနေရာမပြောင်းမနဲ့ညာပြောင်းယူရရင်ဝိပဿနာဖြစ်တာပါပဲပထမဝင်ဒီထွက်ဒီတင်ကျိုးသားခဲ့တော့ကမာရိနိုင်ငံတုံးမှရာခဲ့ကြပြီအဲ့ဒီပေါ်မှာတမာသင်္ကပ္ပမဲ့ကလေးနဲ့ထားစင်းမှာတွေးကြည့်နေတာမိတ်နေတာဋ္ဌဝဏ္ဏသဘောလေးဋ္ဌဝဏ္ဏဘယောက်ပါပါလဲဋ္ဌထွက်တဲ့သဘောလေးဋ္ဌထွက်ပြီးဘယ်လိုဖြစ်သွားပါလဲတွေးကြည့်နေတာမိတ်နေတာရိတ်ကနဲ့ဋ္ဌဝဏ္ဏလိုက်မရှိဘူးပြတ်သွားလိုက်ဟောမမြဲပါလားရိတ်ကနဲ့ဋ္ဌထွက်လိုက်မရှိဘူးပြတ်သွားလိုက်ဟောမမြဲပါလားထိဝင်ပြီးမရှိဘူးပြက်သွားတာပဲထိထွက်ပြီးမရှိဘူးပြက်သွားတာပဲမရှိဘူးပြက်နေတာပဲမရှိဘူးပြက်နေတာပဲပြက်နေတာပဲပြက်နေတာပဲဘွားပဲကျုပ်စွာဆိုဘုန်းကြီးကပြောတဲ့အတိုင်းကြားရတော့အဲ့လိုမထားရဘူးဘာမလို့ယူပွားလာရလဲအခုပေါ်တော့တရားသင်လေးပဲအရင်ကြားသင်လေးပြီတော့ဘူးလေနောက်တော့တရားသင်လေးပေါ်ပြန်ပြီအရင်ကြားသင်လေးပြီတော့ပါလားနောက်တဲ့အသင်္ကြာသင်္ကေတပေါ်ပြန်ပြီအရင်ကြာသင်္ကေတကြီးတော့ပါလားဟောတကြတဲ့ဈာနာလည်းပေါ်ပါလားတစ်ချက်တဲ့ဈာနာလည်းပေါ်ပါလားကြားပြီးတော့ပြက်နေပါလားကြားပြီးတော့ပြက်နေပါလားပြက်နေပါလားပြက်နေပါလားဘွားပြီခန္ဓာသဘောမမညော့ပါသေးနဲ့မဟုတ်တဲ့ခန္ဓာကြီးအားလုံးကိုလည်းမဖြစ်ပါဘူးခန္ဓာပြင်ပလည်းမညော့ပါသေးနဲ့ခန္ဓာကဘာပြောနေလဲဆိုတာကိုလည်းညာနေရှိမပြတ်ပါသေးနဲ့ခန္ဓာထဲမှာညာနေတဲ့ပတ်တွေးနေညာမေးကုန်နေတဲ့ပေးချင်းနေရဲ့ရလားမမြဲဘူးလားမပြတ်ပဲလားပြည့်နေလားမပြောင်းမနေလားပြောင်းနေလားအဲ့ကံဒီသူတော်ကောင်းအရေးမှဆိုရင်မသိပါသေးနဲ့သူတော်ကောင်းအရေးမှဆိုရင်မသိပါသေးနဲ့သူတော်ကောင်းနေစုပေါင်းပြီးတကယ်တော့အားထုတ်နေတယ်သူတော်ကောင်းတရားပေါ်တယ်မှာကိုယ်တော်အညာသာဖြစ်မနေပါသေးနဲ့သူတော်ကောင်းတွေစူပေါင်းနေကြတာအားထုတ်နေတယ်သူတော်ကောင်းတရားပေါ်ထဲမှာကိုတော်အညာသာဖြစ်မနေပါသေးနဲ့
ဒီပါ
ပြထန်းလေးရဲ့ဘောပြထန်းလေးရဲ့ဝမ်ပန်းတသာဝမ်ပန်းတသာလူရန်ကြပါကုန်ဤလူရန်ကြပါကုန်ဤတိပတ္တိတိပတ္တိသာနာတော်မြတ်ကြီးအာသာနာတော်မြတ်ကြီးအာဒီမြောက်ကြပါကုန်ဤဒီမြောက်ကြပါကုန်ဤသောက်ပန်းကြပါကုန်ဤသောက်ပန်းကြပါကုန်ဤတိုင်းတော်ရုမြောက်ပိုင်တိုင်းတော်ရုမြောက်ပိုင်ရင်ဒီဝတိတော်ရကြောင်း၌တော်ရကြောင်း၌ဒီသားလေးရဲ့ကြည်တော်ဒီသားလေးရဲ့ကြည်တော်ဓမ္မသီရီတော်ဓမ္မသီရီတော်တစုအတွဲကိုလည်းဓမ္မအကျင့်အပြင်ဓမ္မအကျင့်အပြင်သုံးသိကြတော့သုံးသိကြတော့ဘုဒ္ဓဘေတို့ကိုဘုဒ္ဓဘေတို့ကိုနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ဘုရားညပါကုန်ဟိဘုရားညပါကုန်ဟိရာတော်ရှင်သူမြတ်ဟိရာတော်ရှင်သူမြတ်ဟိဒီစီလေးပါလို့မှာလဲသုံးသိကြတော့သုံးသိကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဓမ္မပူဇာဖြစ်ဖြင့်ဓမ္မပူဇာဖြစ်ဖြင့်နိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ကြညာပါကုန်ဤကြညာပါကုန်ဤဘုသိဉ္ဇူအာဘုသိဉ္ဇူအာဒီသူကြောင့်ပြည့်၍ဒီသူကြောင့်ပြည့်၍တော်ကြီးကြီးတော်ကြီးကြီးဒီသာသူမဒီသာသူမဓမ္မစီတော်တွေ့ဓမ္မစီတော်တွေ့တသိဉ္ဇဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်ခဏတောင်းကြသောခဏတောင်းကြသောဘဝကမ္မတို့ဟုဘဝကမ္မတို့ဟုသိက္ခာယီမံသိက္ခာယီမံဉာဏ်ကြပါကုန်ဤဉာဏ်ကြပါကုန်ဤဝိသဘခင်ကျေးဇူးရှင်ကြီးဝိသဘခင်ကျေးဇူးရှင်ကြီးဥပါရှင်နဲ့ဥပါရှင်နဲ့ဝိသမိခင်ကျေးဇူးရှင်ကြီးဝိသမိခင်ကျေးဇူးရှင်ကြီးဒေါ်လာတင်တို့အာဒေါ်လာတင်တို့အာဤသူကြောင့်ပြု၍ဤသူကြောင့်ပြု၍ခင်လိုင်းတော်ကင်းလိုင်းဤသာသူမဤသာသူမဓမ္မသီရီတော်အတွက်ဓမ္မသီရီတော်အတွက်မာကောင်းကြသောမာကောင်းကြသောဒုမေတို့ကိုဒုမေတို့ကိုနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ဒုညပါကုန်ဤဒုညပါကုန်ဤနိဗ္ဗာန်နှပါအာနိဗ္ဗာန်နှပါအာဤသူကြောင့်ပြု၍ဤသူကြောင့်ပြု၍သဘေယုံမုဂ္ဂုယိတာသဘေယုံမုဂ္ဂုယိတာသောသနာသီရီမှန်သောသနာသီရီမှန်ဓမ္မသီရီတော်အတွက်ဓမ္မသီရီတော်အတွက်မာကောင်းကြသောမာကောင်းကြသောဘုဒ္ဓမေတို့ကိုဘုဒ္ဓမေတို့ကိုနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ဘုရားညပါကုန်ဤဘုရားညပါကုန်ဤသဘေယုံမုဂ္ဂုယိတာသဘေယုံမုဂ္ဂုယိတာသောဆိုင်ကျူနှင့်သောဆိုင်ကျူနှင့်သာမောင်စုထေသာမောင်စုထေဣဒါသူရောမဣဒါသူရောမဓမ္မသီရီတော်အတွက်ဓမ္မသီရီတော်အတွက်မာကောင်းကြသောမာကောင်းကြသောဘုဒ္ဓမေတို့ကိုဘုဒ္ဓမေတို့ကိုနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ဘုရားညပါကုန်ဤဘုရားညပါကုန်ဤဥခင်မောင်ဝင်ဥခင်မောင်ဝင်သောတန္တာသောတန္တာသာဖြူတဲ့ဥသာဖြူတဲ့ဥရေမျက်မှန်မိသားသူမရေမျက်မှန်မိသားသူမဓမ္မသီရီတော်အတွက်ဓမ္မသီရီတော်အတွက်သုံးကောင်းကြသောသုံးကောင်းကြသောဘုဒ္ဓမေတို့ကိုဘုဒ္ဓမေတို့ကိုနိဗ္ဗာန်ရည်မှန်နိဗ္ဗာန်ရည်မှန်ဘုရားညပါကုန်ဤဘုရားညပါကုန်ဤကိုထက်နိုင်လင်းဤကိုထက်နိုင်လင်းဤ33နှစ်ပြည့်33နှစ်ပြည့်ဝိနည်းအမတ်တရားကုသိုလ်ဖြင့်ဝိနည်းအမတ်တရားကုသိုလ်ဖြင့်ဓမ္မသီရီတော်အတွက်ဓမ္မသီရီတော်အတွက်မာကောင်းကြသောမာကောင်းကြသောဘုဒ္ဓမေတို့ကိုဘုဒ္ဓမေတို့ကိုသိက္ခာယီမံသိက္ခာယီမံဘုရားညပါကုန်ဤဘုရားညပါကုန်ဤအပြာကောင်းမှုအဖြစ်ဖြင့်အပြာကောင်းမှုအဖြစ်ဖြင့်ဓမ္မသီရီတော်အတွက်ဓမ္မသီရီတော်အတွက်2800ကျပ်2800ကျပ်ဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်ခေါဏတောင်ရှိချောင်ကြသောခေါဏတောင်ရှိချောင်ကြသောဘဝကမ္မတို့ကိုဘဝကမ္မတို့ကိုသိက္ခာယီမံသိက္ခာယီမံဒုညညပါကုန်ဤဒုညညပါကုန်ဤမြေယမြေယဤကုသိုလ်သမျှတို့ဤကုသိုလ်သမျှတို့ဤဘုရားကကိုဘုရားကကို32ဘုံ၌32ဘုံ၌ကျင်လေကြကုန်သောကျင်လေကြကုန်သောဝိနေယဝိနေယဒုခိတဒုခိတဒုခိတသတ္တဝါပေါင်းတို့အားသတ္တဝါပေါင်းတို့အားအမြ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 ဘိဝေမကြပါကုန်၏ဘိဝေမကြပါကုန်၏အမြရာကြ၍အမြရာကြ၍ကိုယ်စိတ်နှဖျားကိုယ်စိတ်နှဖျားကျမ်းမာကျမ်းမာခံသာကြသည်ခံသာကြသည်ကြည်ကြပါသေးသောကြည်ကြပါသေးသောကုသိုလ်Da-do, da-do, da-do.
ာချမ်းသာသာနဲ့ဒါနာရင်တရားသစ္စာတရားဝိပဿနာလိုအပ်တော်မူ၏ကိုမိမိတို့ကိုမိမိတို့အပေလေးပါးပြီးမှလုံးဝသိရသည့်တန်အောင်ဆတာတဘုတိုးတက်၍ကြိုးစားမြေကိုဒီကိုဒီအားလုံးနိုင်ကြပါသည်